အလုံးမေမင်္ဂလာပါအရောက်ချင်းစီတိုင်းကိုပြန်လဲပြီးတော့ချူဆူပါရယ်အလုံးမေမင်္ဂလာနနက်ခင်ပါဖျားရခင်ရဲ့ကောင်းချီးမင်္ဂလာညိတ်သက်ချင်းအဖျားဖျားအရောက်ချင်းစီရတဲ့ပုံမှာတက်ရောက်ပါစေလို့ဆုဆောင်းနေနဲ့ဆုတောင်းပေးပါရယ်ကျွန်တော်မနက်စင်တိုင်းကျွန်တော်ထုတ်လင့်နေတဲ့ဒီတရား ोच्च ဝင်ငါချင်းအစီအစဉ်ကနေကောင်းချီးရတဲ့အရာတွေတက်သိက္ခန့်ချက်တွေကျွန်တော်ကြားသိရလို့အထူးပင်ဝမ်းမြောက်ပါရယ် ကျေးဇူးလေအရန်တင်ပါတယ်အမြဲစင်တိုင်းမပြတ်မကွက်နေနားထောင်ပေးကြတဲ့သူတွေကောเนาะအခုမှပဲအစ်စ်နားထောင်လေးသူတွေကအစအားလုံးကိုယေရှုဖျာနာမှာနဲ့ကြွဆိုပါတယ်လို့ဒီတရားအချက်ကိုအဆအဆုံးကြည်သွဆေးခြင်း ਨੇ အချားဝင်ငါမှာပုတ်ပတ် ਨੇ တော်တော်လေးဝင်ငါမှာဖြစ်ပါတယ်เนาะဒါကြောင့်ဒီနေ့မှာတော့ကျွန်တော်ဗာအပေါင်းဝင်ငါပြီးခြင်းလဲဆိုရင်နှုတ်ဤတကူကျွန်တော်ရဲ့နှုတ်မှာတကူရှိတာဖြစ်တယ်ဒါကြောင့်နှုတ်ကိုကျွန်တော်ကဘယ်လိုထိန်းသိမ်းမလဲ ဘာ리고ပြောတင်လေဘာ리고ကျွန်တော်တို့ကပြောထုတ်တင်တလေဆိုတဲ့အရာကိုအဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မှာအနည်းငယ်ကျွန်တော်ဝင်ကသွားပြချင်တယ်ရှုစွာနဲ့ကြမ်းမိုက်တစ်ပတ်ကျွန်တော်တို့တို့ကဖတ်ရအောင်ကပောက်ခန်းကြီးကပောက်ကြမ်းခန်းကြီးနိအငငယ်29မှာပြောရေးထားလေဆိုရင်သူတို့ဘုရားရခင်ဒီမိမိပုံဒရန်နိအညီလူကိုဖန်ဇင်းတော်မူ၏ဘုရားရခင်ပုံဒရန်တော်နိအညီလူရောက်ကြာလူမွေးမကိုဖန်ဇင်းပြီးလင် ကပေါကြံခန့်ချင်းနှစ်ထဲမှာဘလို့ရေးလဲဆိုရင်ဖရာနခင်ကတူရဲ့ပုံတံအတိုင်းလူကိုဖန်ဆင်းထားတယ်ယောက်ျားရောမိန်းမရောနှစ်ယောက်စလုံးကိုဖရာနခင်ကဘုသူရဲ့ပုံတံအတန်းဖန်ဆင်းထားတယ်ဆိုရင်တူရဲ့ပုံတံအတိုင်းဖန်ဆင်းထားတယ်ဒါဆိုရင်ကျွန်တော်ကြီးအခုဖြစ်တည်နေတဲ့လူပုံစံ دي ဘုသူရဲ့ပုံတံလေဆိုဖရာနခင်ရဲ့ပုံတံဖြစ်တယ်အာမင်ဒါဆိုရင်ကျွန်တော်တို့ကိုဖရာနခင်ဖန်ဆင်းထားတာကတူနဲ့တူ တူအောင်ဖန်ဆင်းတာဖြစ်တယ် hallelujah ဒါဆိုရင်တိပို့လို့ရတဲ့အရာကပါဆိုကျွန်တော်ပြောရဲ့ပြောနေတဲ့ဇာတာတွေကျွန်တော်ရဲ့နှုတ်ကနေထွက်တဲ့ဇာတာတွေကိုကျွန်တော်ကယူဆိုင်ပို့လို့ရဘာကြောင့်ဖခင်ရဲ့ခင်ဗျာတူနဲ့တူအောင်ကျွန်တော်တို့ကိုဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပြောတဲ့ဇာတာတွေကိုလည်းကယူဆိုင်ပို့လို့ရခယူပြို့ပို့လို့ရအာမင်ဒါကြောင့်ကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်ကကြားသတိမထားမိဘူးဇကလုံးတွေကျွန်တော်ပြောချင်တာပြောတယ် လူတွေကိုကျွန်တော်တစ်ခါကြားရင်အပြစ်တင်ချင်သလိုအတင်တယ်လူတွေရခါကြားရင်ကျွန်တော်တော့တချို့ဝင်လဲမချိုးမြချိုးပြောတဲ့အရာတွေရှိကျွန်တော်အားပေးချင်တယ်ကျွန်တော်တို့ကိုဖရဲတခင်က"တူရဲ့ပုံဒရံတော်နဲ့အညီဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်ဖရဲတခင်ကကျွန်တော်တို့ကိုဘလို့နှုတ်မွက်လဲ"ဖရဲတခင်ကလေ"တူဖန်ဆင်းတဲ့အခါမှာလူကိုတွေးတဲ့အခါမှာကောင်းတယ်လို့ပဲပြောတာ"ဘယ်တော့မှလူတွေကိုမကောင်းဘူးလူတွေရတော့ချစ်ဆရာမကောင်းဘူးလူတွေက အမြဲတမ်းအာနိသင်ရှိဖခင်ကဘယ်တော့မှအဲ့လိုမမြင်ဘူးဖခင်ကလူကိုကြည့်လေအမြဲတမ်းချစ်စရာကောင်းတဲ့လူအနေနဲ့မြင်တာဖြစ်တယ်အာရန်ရဲ့အေးဝါးကိုဖခင်ကအဲ့ဒီလူပဲမြင်တာဖြစ်တယ်ဖခင်ရဲ့ note တော့ truck ကနေလဲအဲ့ဘက်တော့မှ negative ကိုတူမပြောဘူးအမြဲတမ်းကောင်းသောရာကိုပြောသောဖခင်ဖြစ်တယ်နှုတ်မတော်ဖခင်ဖြစ်တယ်ဒါကြောင့်သင်နဲ့ကျွန်တော်လည်းဖခင်ရဲ့တဏ္ဍာန်တော်နဲ့ဖြန့်စင်ချင်းခံရတာဖြစ်တဲ့အတွက်ဖခင်တစ်ခင်ရဲ့ လုံးဝတလူမျိုးကျွန်တော်ကပြောတတ်ဖို့လိုတာဖြစ်တယ်အိမဲတုန်းကအခန်းကြီး76အငဲတစ်ထဲမှာဘလူရေးလဲဆိုရင်စိတ်နှလုံးအကြံစီတို့သည်လူနဲ့ဆိုင်းကြရှားနှင့်ပြန်ပြောချက်ကိုကထော်ရဖရားပိုင်းတော်မူဒီကြမ်းပိုက်ရဲ့အတိတ်ပဲကဗာလဲဆိုရင်ကျွန်ုပ်ပြောနေတဲ့အ ጋ းတွေကိုဖရာတခင်ကစီရင်နေတယ်တေစိတ်နှလုံးနဲ့မှာတွေးတဲ့အရာကော ဒါခတော့ကျွန်တော်တို့ပိုင်တယ်ဖျားရခင်ကကျွန်တော်တို့ရွေးချယ်ခွင့်ပေးတယ်။တွေးခွင့်ပေးတယ်။ choice လို့ခွင့်ပေးတယ်။အရင်ဥယျာဉ်မှာလည်းကြီးကြီးပါဖျားရခင်ကမဆားနဲ့လို့ပြင်းညတ်ထားတဲ့အပြင်ရှိတယ်။ဒါပေမဲ့လူကသူ့ရဲ့နေလုံးသားထဲမှာစားကျင်တဲ့စိတ်အဲ့ဒါကိုမြီးဆန်းခြင်းနဲ့စိတ်နဲ့ရွေးချယ်အဲ့လိုရွေးချယ်တဲ့အခါမှာဖျားရခင်ကစီးတားလိုက်လို့ရပါတယ်။ hey ဒါငါတားရတဲ့အရာဘာလို့ရွေးချယ်တာလဲ ဖះကဆင်းပြီးတော့တားလို့ရတယ်ဒါပေမဲ့ဖះနခင်ကလူတို့ရဲ့စိတ်နှလုံးထဲမှာကြံစည်နေတဲ့အရာတွေလူတွေရဲ့ရွေးချယ်မှုတွေကိုခွင့်ပြုပေးတဲ့ဖះနခင်ဖြစ်တယ်ဒါကြောင့်ဒီကျမ်းပါတဲ့မှာဘလို့လဲဆိုစိတ်နှလုံးအကြံစီကလူနဲ့ဆိုင်တယ်ဒါပေမဲ့ရှားနဲ့ပြန်ပြောတဲ့အရာကျွန်တော်နှုတ်ကနေပြောနေတဲ့အရာကြတော့ဖះပိုင်တယ်ပြောချင်တာကကျွန်တော်နေ့တိုင်းမှာပြောထုတ်နေတဲ့အရာတွေနေ့တိုင်းမှာကျွန်တော်ဝန်ခံနေတဲ့အရာတွေအားလုံးကိုဖះပိုင်တယ် ဖယားဆီးနေတယ်။တင်းကမကောင်းဘူးလို့ပဲနေ့တိုင်းပြောနေရင်တင်းရဲ့အတတဗေတော့မှာကောင်းလာမှာမဟုတ်ဘူး။တင်းဟာကောင်းတယ်လို့ဝန်ခံတတ်တယ်ဆိုရင်ဖယားကိုယုံကြည်ချင်အပြည့်ပြောထုတ်တတ်တယ်ဆိုရင်တင်းရဲ့အတတမှာကောင်းတော့ရအမကြီးရောက်လာလိမ့်မယ်။ရှာဂျိုးစတင်ပြောတဲ့ဇာတ်လေးကျွန်တော်အယံသဘောကြားတယ်။ကျွန်တော်ရဲ့အနာဂတ်ကအဲ့ကျွန်တော်ရဲ့ပဇက်ပုံမှာရှိ တိယဘဇက်ကနေရဲ့တိုင်းမှာဘာ리고ပြောထုတ်နေလေတင်းရဲ့နှုတ်ကနေတိုင်းမှာဘာ리고ဝန်ခံနေသလဲဆိုတာကမိ쇠ရဲ့အနာကပဲဟုတ်တယ်တချို့တွေကကိုယ့်ရဲ့နှုတ်ကနေလေအမဲနဲ့အားနေချက်အမဲနဲ့မကောင်းတဲ့အရာအမဲနဲ့စင်ခြေမဖြစ်နိုင်တဲ့အရာကိုပို့ပြောကြတယ် တခါကြရင်လူအနေနဲ့တွေးကြည့်မယ်လူအနေနဲ့စဉ်းစားကြည့်မယ်ဆိုရင်မဖြစ်နိုင်တဲ့အရာမှန်ပေမဲ့ဖရားသခင်ကတတ်နိုင်သောဖရားဖြစ်တယ်ဖရားသခင်ကကျွန်တော်ရဲ့အတတ်တာမှာအမှုတစ်ကိုပြုနိုင်သောဖရားဖြစ်တယ်ဆိုတော့ကျွန်တော်ရုံကြည်တယ်ဆိုရင်နှုတ်ကနေဘာပဲပြောဖို့လိုလဲဆိုရင်ဖြစ်နိုင်တယ်တတ်နိုင်တယ်ကောင်းသောရာတွေကျွန်တော်ရဲ့တတ်တာတွေမှာရောက်လာပြီဟာလေလုယာနှုတ်ကနေကျွန်တော်တို့ကဝန်ခံတတ်ဖို့လိုတယ်ဘာကြောင့်လဲကျွန်တော်နှုတ်ကနေပြောနေတဲ့အရာကိုဖရားစီရင်ပေးတယ် จ้างษาได้มาแล้วสิจ้างษาได้มาสิเยปตะ तू สิตัยตั้วภายတော့ तू ออมเปลี่ยนบี้เปลี่ยนลายยินตู้โปตมะอองซงคีฮูจูปิゅ่ละตูကိုดูกะบาเบียวเลยสุยินพะยาอูยิปูโซเมตูกะดิเป๋ดาแม้เอรต้ายปวยมาตูนายบี้เปลี่ยนลาได้กะมาตู้โปตมะอองซงโจรากะตูตะมีผิ่นตูยังชิอะละตะมีเลผิ่นเอรมาตูเยกะดิสกาละสิเด พยายามสิหลูชื่อมาตูပြောတာ रे ဒီไตปွဲมาနိုင်ឡើងพระประมุขอ้วนซุนคียูจูပြောတဲ့တူဖျားဟူချစ်ပူဆောမေ तू ပြောခဲ့တဲ့စကား तू နှုတ်မွက်ခဲ့တဲ့စကား तू ပြန်ဖြတ်လို့မရတော့ဘူး तू သမီကို तू ချစ်ပြီမဲ့လဲအဲ့ဒီနေ့မှာไตปွဲအောင်မြင်လာခဲ့ပြီမဲ့ဝမ်းမြောက်ခဲ့ပြီမဲ့အဲ့ဒီနေ့မှာဘာပြန်ဖြတ်သွားလဲဆိုဝမ်းแหนချင်းပြန်ဖြတ်သွားတယ်ဒါကြောင့်ကျွန်တော်နှုတ်ကနေဘာတွေပြောနေတဲ့လဲမိษွေစဉ်းစားကြည့်ပါမိမိကိုယ်ကိုသုံးတတ် တကယ်တည်းမှာကျွန်တော်ပြောနေတဲ့စကားလုံးတွေကဘုရားရဲ့အပေါ်မှာယုံကြည်ပြီးပြောတဲ့အရာလားဒါမှမဟုတ်ကိုယ့်ရဲ့အတ္တနဲ့မှကိုယ့်ရဲ့ဖြစ်ချင်းတွေကိုကြည့်ပြီးတော့အားနည်းချက်တွေကိုကြည့်ပြီးတော့မတတ်နိုင်ခြင်းမဖြစ်နိုင်ခြင်းတွေကိုကြည့်ပြီးတော့ကြီးသွားတဲ့အတန်ကိုတင်နေတဲ့အတိုင်းမှပြောထုတ်နေသလားဒါဆိုရင်တော့ကိုကကိုယ်ပြန်ပြီးတော့ဆန်းစစ်ဖို့လိုတယ်ဘာကြောင့်လဲတင်ပြောနေတဲ့အရာဘုရားစီရင်နေတယ်တင်ပြောနေတဲ့အရာဘုရားသခင်စီရင်တယ် ตีนตัตตาอูตีนนุ่มหมดป่ะอนาคตมาตีนบโลผิดฉันเลยไอ้เรากูนุ่มหมดตะชูก็บ้ามาไม่เลิกจียะดีบะเซตเดียวกันนี่ไปยินบอกเลยไม่ผิดနိုင်บูด่าแล้วประโดมมาจนเราเลิกลงไม่ผิดနိုင်หรอกบูดีเกษะก็เราไม่เลิกตับบูไม่ผิดနိုင်ไอ้โลပြောနေတယ်ဆိုရင်ตีนเบท้องมาเลิกตับมาแล้วหมอบูผิดลาအောင်เลิกตีนเลิกနိုင်มาမဟုတ်บูพยาธิခင်อ่ะလည်းตีนนุ่มหมดတဲ့အချိန်ไม่ဖြစ်လာဘူးဆိုတဲ့အချိန်ပဲဖြစ်စီဦးမာ ဒါကြောင့်ကျွန်တော်အရေးကြီးကျွန်တော်နှုတ်ကိုတတိထားဖို့လိုတယ်ကျွန်တော်ရဲ့နှုတ်ကိုစောင့်ဖို့အေးမအခုကြည့်နေတဲ့သူတွေမှာကျွန်တော်အားပေးချင်တယ်ကျွန်တော်ရဲ့နှုတ်ကဘရားတစ်ခင်ကျွန်တော်ရဲ့နှုတ်ကိုစီရင်ပေးနေတယ်ကျွန်တော်ပြောထုတ်နေတဲ့အရာတွေကိုစီရင်ပေးနေတယ်ဆိုတော့သိစေချင်တယ်ဒါကြောင့်ကျမ်းစာထဲမှာဒီလိုပြောပါတယ်တောတန်ချန်ခန်းကြီး73ငွေ3နေ့မှာဒီလိုရေးပါ nghe 3เท่มามิมินกกูส่องดอตูดดิมิมิอัตตกกูส่องอีมิมินกกูเจเจพ่นดอตูหมู่กาเป็ดซีชิ้นโลหยอดดะอีอ๋อจัมใบตะใบมารอนกกูเจเจพ่นแล้ววะสอจุยเมเลยสุเรจัมใบดีมาจ้ะรอมิมินกกูส่องดอตูดดิอัตตกกูส่องอีมิมินกกูเจเจพ่นเนาะตูหมู่กาเด้เป็ดซีชิ้นโลหยอดดะอีอ๋อที่จัมใบนี่คุก็บาแหละ ဒီတုတ်တန်ကြမ်းနဲ့မှာပဲနှုတ်ကိုเจเจဖြ่นတော့ว่ะสว่ะจุยเมอะခုဒီมาจ้ะတော့နှုတ်ကိုเจเจဖြ่นเนี่ยหลူอ่ะเป็ดซีชิ้นอูยောက်เมอะจ้ําไบเนี่ยဘက်ကပါဖြစ်နေလဲကျွန်တော်ပြက်ပြတ်နေဒီมาအခုကျွန်တော်ဖတ်သွားတဲ့จ้ําไบကပါလဲဆိုရင်နှုတ်ကိုမဆောင်တွင်เนี่ยกูပြောခြင်းเนี่ยอย่ากูกูပြောတယ်ဖျားပုံမှာမယုံကြည်ဘူးအနောက်လက္ခဏာကိုအမြဲတမ်းเจเจဖြ่นမြဝန်ခံပြောနေတဲ့သူကတဲ့เป็ดซีชิ้นอูยောက် ကျွန်တော်ကြားဖူးနေကြနှုတ်ကိုကြဲကြဲဖွင့်လို့ဝါးစွာကြွေးမဲ့ဆိုတဲ့အချံပိုက်ကြကြတော့ကျွန်တော်ကဘာတွေို့ဖရဲအကောင်းမျက်ချင်းတွေကိုဘာတွေကိုဝန်ခံနေလဲကိုကြီးအတ္တတိုင်းမှာဖရဲခင်ပြုတ်ပေးမဲ့အစ်သက်တော့ဘရင်းင်းကားရင်ထက်မှာ PC ခဲနဲ့ယေရှုရဲ့တတ်နိုင်ချင်းကိုယုံကြည်ပြီးတော့သင်ဝန်ခံပြောထုတ်နေတဲ့အရာတွေကိုသင်ကြဲကြဲပြောလေလေများများပြောလေလေဝါးစွာစားရလိမ့်မယ်ဒါမှမဟုတ်ပဲတ ਿਆਂ နှုတ်ကိုမဆောင်ဘဲနဲ့အာနယ်ချက်တွေပဲပြောနေတယ် တချိန်းလို့เนาะအပြစ်တင်တဲ့အရာညီးတွားတဲ့အရာပဲပြောထုတ်နေတယ်ဆိုရင်တော့ဒီကြက်မိုက်မှာပါသလိုပဲပျက်စီးခြင်းတို့ရောက်တတ်၏တင်ပံအရွေးချယ်ပဲပျော်ရွှင်ချင်တယ်ကျွန်တော်တို့ညီနှုတ်ကညီဘာဟုတ်ကျွန်တော်ပြောထုတ်ကြမလဲဘာတွေကိုကျွန်တော်ပြောထုတ်ကြမလဲကျန်းစာတင်းမှာနှုတ်ကညီလက်လွတ်စပဲပြောလိုက်မိတဲ့စကားခွန်ကြောင့်ကြီးမားတဲ့ဆုံးရှုံးမှု ជីម៉ားတဲ့အခွင့်ရေးជីម៉ားတဲ့ကောင်းကြီးမင်္ဂလာကိုဆုံရှုံလိုက်ရတယ်သူတောက်ရှိတယ်။သူကတော့ကျွန်တော်အားလုံးတည်အေးတော်ဖြစ်တယ်။တကယ်တော့သူကတော်ရဲကနေသူပြန်လာတယ်။ပင်ပန်းလို့နေမှာပေါ့သူအရန်မောဟိုက်ပြီးပြန်လာတယ်။ယာကုကအဲ့ချိန်မှာပေးဟင်းလေးချက်နေတယ်။အနံလေးလေးမွှင်းနေမှာပေါ့။အဲ့ချိန်မှာအီတိုကယာကုစီတောင်းစားတယ်။ပေးဟင်းလေးကြီးပါ။ဒါမှယာကုကလည်းလဲလေ ตาอูหยางออบีทรุนิยอกกะอมัวဖြစ်တယ်အသက်ရမတိတ်မကွာဘူးတပြိုင်တည်းထုတ်လာတဲ့အညီကူနီယောက်ဖြစ်တယ်ဒါပေမဲ့ဒါပေမဲ့တာကြီးရဲ့ကောင်းကြီးကလူရဲ့တဘောတဘာဝအနီလန့်ရဆိုအေးတော်ရမှာသူကအရင်မွေးတာအေးတော်ရမှာ izet အော်ยาကုတ်မရဘူးဖြစ်တယ် ตาบิเมะยาโกะก็ยังเหล่တယ်အီတော့ကိုဘာလုပ်လဲဆိုရင်မင်းရဲ့ตาဥရာငေါ့ပြီပါအဲ့မှာအီတော့ကလက်လှုပ်စပယ်ပဲအာငါအတိတ်ရွယ်ကြီးပြီတိတ်ရွယ်ကြီးပြီငါตาဥရာငါဘာလုပ်လို့ရမှာလဲပြင်းတစ်ခွက်ပဲပြအဲ့ဒီစကားသခွန်းကကျမ်းစာထဲမှာဘုရားတစ်ခင်ကပြောတယ်အီတော့ငါမုန်းနေအီတော့ငါမုန်းနေยาโกะကိုငါချက်တယ်ဘုရားတစ်ခင်ကဘာလို့အဲ့လိုပြောလဲ စကားလက်လွတ်စပယ်ပြောလို့ဖခင်သူ့ကိုတားကြီးနေနဲ့ဗိတ်တိတ်ပြီမယ်တားကြီးရဲ့ကောင်းကြီးကိုပေးပြီမယ်သူ့ရဲ့နှုတ်ကနေဘာဝင်ခံလဲဖခင်ပေးထားတဲ့ကောင်းကြီးကိုမထီမဲ့မြင်ပြုသူ့ရဲ့နှုတ်ကို तू မဆောင် तू ပြောချင်တာ तू ပြောအဲ့လိုပြောချင်းကြောင့်အေးတော်ပါဖြစ်သွားတယ်တာဦးကောင်းကြီးတကယ်ဆုံးရှုံးသွားတယ်ဣဇက်ကမျက်စိတွေမောင်ပြီးတော့ကောင်းကြီးပေးတဲ့ခါနီးမှာ ยีบักขาအဖေယာကုတ်ကကောင်းကြီးရတော့တယ်အီတော်လွတ်သွားတယ်ဘာကြောင့်လွတ်လဲအဲ့ဒါကရေဘခါရဲ့အပြစ်လည်းမဟုတ်ဘူးအီဇက်ရဲ့အပြစ်လည်းမဟုတ်ဘူးယာကုတ်ရဲ့အပြစ်လည်းမဟုတ်ဘူးအီတော်ရဲ့သူ့ရဲ့နှုတ်ကိုမဆောင်ပဲနဲ့သူပြောထုတ်ခဲ့မိတဲ့အကြောင်းရာကြောင့်ဒီအမှုကိစ္စဖြစ်တာဖြစ်တာဒါကြောင့်ကျွန်တော်ရေးနှုတ်ကိုဆောင်းဖို့လိုတယ်ကျွန်တော်ရေးနှုတ်ကိုတတိထားဖို့လိုတယ်လက်လက်စပယ်မပြောမိပါစေနဲ့တစ်ခါကျရင်စိတ်ညစ်စရာကြုံလာရှင့်ရှိမယ် ကျွန်တော်ရဲ့အသက်တာမှာအာမေရဘူးမိသားစုထဲမှာကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေမှာအာမေရဘူးကိုဖြစ်ချင်းလို့မဖြစ်တဲ့အခါတွေမှာလစ်လွတ်စ vẻ မပြောမိပါစေနဲ့ဖရားခင်ကကျွန်တော်ရဲ့အသက်တာထဲမှာကောင်းတော့ရတာရွေချင်းမြတ်တော့ရကိုပြုတ်ပေးချင်တော့ဖရားဖြစ်တယ်ယုံကြည်ချင်းနေတာဝင့်ခမ်းပါယုံကြည်ချင်းနေတာပြောထုတ်ပါအနောက်လက္ခဏာတွေတင်းနောက်ကနေဘယ်တော့မှအခွင့်မပေးပါနဲ့အဲ့လိုအခွင့်ပေးလိုက်တာလည်းဘ누구ပဲဆုံးရှုံးမယ်လို့ပြောတဲ့သူကဆုံးရှုံးလိမ့်မယ် အမှန်တော့ယာကုတ်ကလူလိမ်ချပြီ။ကောင်းကြီးလှုပ်ယူတာမဟုတ်ပါဘူး။အေးတော့ကိုနိုင်ကသူ့ရဲ့အတ္တတာတွေမှာသူ့နှုတ်ကိုမဆောင်ဘူး။ဒီခဏကျွန်တော်ဖတ်တော်လိုက်တုတ်တန်ကြမ်းနေမှာလို့ပဲ။သူ့နှုတ်ကိုသူမဆောင်တဲ့အခါမှာပစ္စည်းချင်းကိုသူယောက်တယ်။နှုတ်ကိုဆောင်တဲ့သူကတော့အသက်ကိုရမယ်။ဒါကြောင့်ကျွန်တော်နှုတ်ကိုတတိထားပါ။ကျွန်တော်နှုတ်ကတကူးရှိတယ်။ ဖ ியார் ခင်ကကဘာជីကိုဖန်ဆင်းတဲ့အခါမှာဒီစကြဝဠာကိုဖန်ဆင်းတဲ့အခါမှာသူ့ရဲ့နှုတ်တော်ထွက်နဲ့ဖန်ဆင်းခဲ့တာဖြစ်တယ်။ကုန်းဖြစ်စီရေဖြစ်စီအလင်းဖြစ်စီဖ ியார் သူ့ရဲ့နှုတ်တော်ထွက်နဲ့ဖြစ်စီဖြစ်စီလို့ဖန်ဆင်းခဲ့တယ်။နှုတ်တော်ထွက်နဲ့ဖန်ဆင်းခဲ့တဲ့အရာအားလုံးကိုကြီးကြီးလိုက်ပါကဘာကြီးမှာစကြဝဠာကိုကြီးကြီးလို့တိတ်လာပါတယ်။အယံနဲ့ထူဆန့်တယ်။အခုချိန်တည်းက ปัญญาရှင်นี่อำพยาหลีลาอันนี้จ้ะไม่กล่นไหวมุพยารกินยะตะยะเดไลยะสนิทจ้ะเดพ่านซินชินกะอะคูฉิงที่จึนเรากะบาวมาชีเดอะกาวซงปัญญาရှင်อะตอซงปัญญาရှင်นี่มะชาปวยน่ายเตบู่ไม่กล่นไหนเตบู่พยารกินเตนนะจึนเรากุตวยะตะดานไดพ่านซินดาเด သူရဲ့တရားတိုင်းကျွန်တော်တို့ကိုဖန်ဆင်းတာနဲ့တာဝန်ကျွန်တော်ရဲ့နှုတ်ကနေဘာကိုပြောထုတ်မလဲဘာတွေကိုကျွန်တော်ဖန်ဆင်းမလဲနေ့တိုင်းမှာသင်ရဲ့နှုတ်ကနေသင်ရဲ့အနာဂတ်ကိုပြောထုတ်ပါသင်ရဲ့အနာဂတ်ကိုသင်ဖန်ဆင်းပါဟာလေလူးလူတစ်ယောက်ကအနာဂတ်မှာဘာဖြစ်မလဲဆိုတဲ့အရာကို तू ပြောတဲ့စကားကိုခမန်းကြည့်ရင်တိဒါကျွန်တော်ရဲ့ဝိညာဉ်ကောင်းဆောင်ဆရာတော်လေးကပြောခဲ့တဲ့စကားဖြစ်တယ်လူတစ်ယောက် तू ပြောနေတဲ့စကား तू ဖတ်နေတဲ့စာအုပ် तू တွေးနေတဲ့အတွေး အဲ့ဒါကိုကြိချင်းပြေးအဲ့လူတယောက်ရဲ့အနာကပ်ကိုတိနိုင်နေတယ်။တိတ်ဟုတ်ပါလေ။တင်းရဲ့နာမတင်းရဲ့တင်ငယ်ချင်မေးစွေရှိတယ်ဆိုဆန့်သက်ကြိပါ။သူတင်းကိုတည့်ရတည့်ရဘာတွေလာပြောလဲ။သူရဲ့အလုပ်အထက်မှာအောင်မြင်ချင်တဲ့အကြောင်းတွေပြောလာသူရဲ့အနာကပ်မဖြစ်ချင်တဲ့သူပြင်းပြရဲ့ယူပိုင်ဝင်လာပြောလာအဲ့လူဘာပြောလဲလူဒါတနေ့တချံတကယ်အောင်မြင်လိုက်ပြီ။အဲ့လူမမုံမလားဟာဆိတ်မြတ်တကွာ။အလုပ်မှာတွေးလို့ရတဲ့လူကလည်းစိတ်မပြေဘူး။ ทีหลูเรียก็เลยအဆင်မပြေဘူးဒီကိစ္စကလည်းဘာမှမတည်ဘူးတင်းရှေ့မှာအဲ့လိုအแยန်းလာညีသွားနေတယ်သူဆိုရင်လေးချရတယ်အနာကတ်မှာအဲ့လိုอ่ะမအောင်မြင်နိုင်ဘူးဘာကြောင့်လဲသူ့ရဲ့နှုတ်ကိုသူအသုံးမပြုတတ်ဘူးနှုတ်ရဲ့တကူကိုသူအသုံးမပြုတတ်ဘူးဒါကြောင့်မိษွေတင်းနှုတ်ရဲ့တကူကိုကောင်းကောင်းအသုံးပြုတတ်ပါစေတင်းရဲ့အနာကတ်ကိုဖြန့်စင်းတတ်ပါစေဟာလေလုယာကျွန်တော်ရဲ့အနာကတ်ကိုဘယ်လိုမြင်ခြင်းလဲအခုချိန်တော့မဖြစ်လာတည်တာဖြစ်ရင်ဖြစ်နိုင်မှာဒါပေမဲ့တင်းရဲ့နှုတ်ကနေအခုကြည့်ရယ်ပြောထုတ်ပါ အခုဂရယ်ဝင်ကမှာသင်ဘလို့ယူပါရုံနဲ့အနာကမှာမတည့်ရချင်းလေအဲ့ဒီအတိုင်းသင်ရဲ့နှုတ်ကနေပြောထုတ်ပါယုံကြည်ခြင်းနဲ့ပြောထုတ်ပါသင်ရဲ့နှုတ်ကတကူရှိနေတယ်ဟာလေလုယာအာမင်ဒါကြောင့်တိတ်ကြီးကျွန်တော်ရဲ့နှုတ်ကိုစောင့်တီးဖို့လုပ်တယ်ပြောချင်တာလည်းလူတွေပဲမပြောပါနဲ့အားပေးခြင်းနဲ့ချမ်းသာတဲ့မှာနှုတ်ကိုအဲ့လိုမျိုး လလစပဲပြောတယ်အာနေချက်တည်းပြောတယ်မကောင်းတာတွေပြောပြီးတော့အဆုံးရှုံးသွားတယ်လို့အချောင်းကအများကြီးတွေ့ရခါနံဘီတိမ်ပိုက်ခါနီမှာတရှူနေတဲ့ခေါင်းဆောင်ဆက်နှစ်ယောက်ကိုစူးစမ်းခိုင်းတဲ့အခါမှာဆယ်ယောက်တော့ခေါင်းဆောင်ကပြန်လာတဲ့အခါမှာ봐ပြောလဲမကောင်းတဲ့တဲ့ပဲပြောတယ်အာနေချက်တည်းမကောင်းတဲ့တဲ့ငါတို့ကနန်းကောင်ခဲလို့ဖြစ်တယ်တို့တွေနဲ့စစ်တိုက်မလိုလို့နိုင်နိုင်မှလည်းတို့ကမျိုးရိုးမျိုးပြနေနေတယ်ဟာတို့တွေကအာနာက လူကြီး giant နေသူတို့ సై ရအသီးနန်တွေကနေအဲ့ဒါမဟုတ်ဘူးအကြီးကြီးတွေခေါင်းဆောင်ပဲဖြစ်နေပြီသူတို့ရအတတားတိုင်းမှာသူတို့ဗဇက်ကနေပြောထွက်တဲ့အရာပါလေမကောင်းတဲ့တဲ့တွေသူတို့ရဝဉကြီးကခေါင်းဆောင်သူတို့ကိုဆွဲခေါ်ခဲ့တဲ့ခေါင်းဆောင်မောရှေကိုသူတို့ဗာပြောတယ်မကောင်းတဲ့တဲ့ပဲလာပြောတာဟာခန္ဓာဘီယာတာယာလိုက်တာအသီးနန်တွေချိုးအောင်ချီးကြီးပဲဒီပြီကိုပြားခင်ငါတို့တို့ပြင်ဆင်ထားပြေးတာဘယ်လောက်တော့လှပလဲဘယ်လောက်တော့ကောင်းလဲ အဲဆယ်ယောက်ထည့်အောင်မပြောတယောက်မှမပြောမကောင်းတဲ့တွင်ကိုပဲပြောတယ်အဲ့ဒီမကောင်းတဲ့တွင်ပြောတဲ့ဆယ်ယောက်ကတောထဲမှာပဲခြံခဲ့တယ်ကာနန်ပြည်ထဲကိုမရောက်ယောရှု ਨੇ ကာလက်နဲ့ယောက်ကြတော့ပြင်လာတဲ့အခါမှာဘာပဲပြောလဲဆိုရင်ဖယားတခင်ပြင်ဆင်ထားပြည့်တဲ့ကာနန်ပြည်ဖြစ်တယ်ဆိုတော့သူတို့ယောက်ကယုံကြည်အခုချက်ချင်းတ óa တိုင်ရောငါတို့နိုင်မယ် ကျွန်တော်ညောက်ကြတော့အဲ့လိုညုံနေအဲ့လိုပြောတယ်ဒါကြောင့်တင်းရဲ့အပြောတွေကအရေးကြီးမှတ်ထားပါကျွန်တော်နှုတ်ကနေပြောနေတဲ့အရာကတည့်ကြီးကြီးအမှန်တော့လေဒီစေခေါင်းဆောင်ဆယ်ယောက်ခန်းနံပြီမဝင်ရတဲ့အဖြစ်ကတခြားဖြစ်မဟုတ်ဘူးเนาะမကောင်းတဲ့တင်းလာပြောလို့မဝင်ရမကောင်းတဲ့တင်းလာပြောလို့ကျွန်တော်ဒီအကြောင်းပြောဖတ်ပါလားတခါတလေကလူကမြင်တဲ့အမြင်ပေါ်မှာကြောက်ရွံ့ပြီးတော့မကောင်းတာတစ်ချက်လေးပြောမိတတ်ပါတယ်လို့ကျွန်တော်ဆင်ခြင်မိတာဒါမှမဟုတ်ဖျားမရအောင် ကောင်းဆောင်တွေဥဆောင်မဲ့ကောင်းဆောင်တွေကနှုတ်ကနေယုံကြည်ခြင်းမရှိဘဲနဲ့ညီးသွောင်းခြင်းမကောင်းတဲ့တည် ਵੇਂ ပြောတဲ့ကောင်းဆောင်ဖျားခင်ခါနာပီမပို့အဲတော့တွေမှာပဲလဲပြီးတော့တည်စီရွန်ရှုနဲ့ကာလတ်မျိုးဆက်ကိုပဲဖျားခင်ကဟိုးဖက်ခါနာပီကောင်းသောပီကိုပို့ဆောင်ပေးတာဖြစ်တယ်ဟာလေလုယားဟာလေလုယားဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာနေ့တိုင်းကောင်းတဲ့တည်င်းကိုပြောပါ ကောင်းတဲ့သတင်းကိုပြောပါ။တင်းရက်နှုတ်ကနေကောင်းတဲ့သတင်းပြောရင်ပျော်ရှင်လာမယ်ဝမ်းမြောက်လာမယ်။မမ်းမာတွေတစ်ခါကျရင်စိတ်ညစ်စရာတွေရှိရင်ရှိမယ်။စိတ်တကြစရာတွေရှိရင်ရှိမယ်။မပျော်ရွှင်တဲ့အရာရှိကောင်းရှိလိမ့်မယ်။ဒါမဲ့တင်းရက်နှုတ်ကနေတော့မပျော်ရွှင်မှုဝမ်းနည်းမှုစိတ်တကြခြင်းကိုဘာလို့ပြောထုတ်နေမှာလဲ။ဘာလို့ပြောထုတ်နေမှာလဲ။တင်းရက်နှုတ်ရဲ့တကူမကောင်းတဲ့သတင်းမှတင်တော့လို့လား။လို့ပါနေ။ ကောင်းသောသတင်းကိုပြောသောသူဖြစ်ပါစေ။စံစားရဲမှာပါတယ်။အီဒရာလူမျိုးတွေကခါနံပြင်းနဲ့ထွက်တဲ့အခါနေရတညာရောက်တော့ကြီးအယမ်းရှားတယ်။တောက်စရာကြီးခက်ခဲလာတယ်။အဲဒီမှာအီဒရာလူမျိုးတွေလည်းထုံဆံအတိုင်းသူ့ရဲ့ခေါင်းဆောင်ကိုပြစ်တင်ကြတယ်။ငါတို့အေဂရုပီယားနဲ့ခေါ်ထုတ်ခဲ့တာဒီမှာတတ်သိခိုင်းမှုလို့လားဒီမှာတေစေခြင်းလို့ခေါ်လာတာလားအပြစ်တင်တဲ့အခါမှာဘုရားက ကောင်းဆောင <AS> <GO> ်မ <ni full story> ောရှိကိုပါပြောလေဆိုရင်အဲ့ဒီကြောက်ကိုရိုက်လာအဲ့ဒီကြောက်ထဲရေထွက်မြေမောရှိကကြောက်ကိုရိုက်လိုက်တယ်အဲ့မှာရေထွက်လာတယ်အဲ့မှာလူတွေအားလုံးလူတန်းတဲ့ကြီးကအကြောက်ထဲရရအားရပါရဝဝလည်နေတောက်ပြီးတော့ဝမ်းမြောက်ခြင်းတွေဖြစ်လာတယ်ဒါနဲ့နောက်တဏှာပြန်ရောက်ပြန်နေအဲ့လိုပဲရေရှားပါးတဲ့နေရာတဏှာထက်ရောက်တယ်ထက်ရောက်တဲ့အခါမှာသုံးစံတဲ့ဣတရာလူမျိုးတွေကလည်းကောင်းဆောင်ကိုအပြစ်တင်ကြတယ်ပြန်ပြီးညည်းတွားကြတယ်အဲ့ဒီခါမှာ မိုးရှိကဖယောင်းမီးတယ်ဘာလို့ရမလဲမီးတယ်ဖယောင်းကကြောက်ကိုပြောထုတ်ခိုင်းတယ်မိုးရှိကကြောက်ကိုပြောထုတ်ပါကြောက်ကိုပြောလိုက်ပါဒါပေမဲ့မိုးရှိကအဲ့အိမ်မှာမပါလို့လိုက်လဲစွနကူထုံးဆံအတိုင်းမူလနီးလန်းအတိုင်းအဲ့ကြောက်ကိုသွားရိုက်တဲ့အခါမှာရေကတော့ထွက်ပါလေရေကတော့ထွက်တယ်ဒါပေမဲ့မိုးရှိကခဏပြူမဝင်ရတော့ဖယောင်းတခင်ရဲ့ အမိန I mean e ်တော le le. Mein, ်တခုံသူနားမထောင်တဲ့အခါမှာဖရဲထခင်ရဲ့ကြောက်ကဲကိုပြောထုတ်ပါလို့ပြောတဲ့အပေါ်မှာမနာခံတဲ့အခါမှာအဲ့ဒီကြောက်ကောင်ကနေရေထွက်ပြီးလူတွေဝွားဝါလေလံတောက်ရပြီမယ်မောင်းရှီရခဏတိမ်ပြီးမရောဒီဟာကပုံဆောင်ချက်တစ်ခုဖြစ်တယ်အရင်နီးလန်းတိုင်းကြောက်ကိုရိုက်တဲ့အခါမှာရေထွက်တာကပြင်းညက်တရားဖြစ်တယ်ဒူရအချိန်ဖရဲထခင်ကပြောထုတ်လိုက်ပါဒီကြောက်ကိုပြောထုတ်လိုက်ပါ ပြင်းပြောထုတ်လိုက်တာကမှကြောက်ကနေရေထွက်လာမယ်သူတွေးရင်လည်းတွေးမှာပေါ့ကြောက်ကိုပြောอยู่နဲ့ရေထွက်ဖို့ဆိုတာကအဖြစ်ချင်းမှဖြစ်လိမ့်မယ်အဲ့လိုတွေးတာလေးဖြစ်ရင်ဖြစ်မယ်ဒါပေမဲ့အမေမုတ်တခြားတော့အเจ้าဆရာအเจ้าဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်ပြပြချင်းတယ်ဖျားတခင်ကတင်းရဲ့တတ်တမှာ brain ရင်အစ်တစ်ဖွက်ပြီးသွားပြီဖြစ်တယ်အဲ့ဒါကပါလို့ဆိုရင်ယေရှုခရစ်တော်ကကျွန်တို့ကိုရွေးဝယ်လိုက်တယ် ကျွန်တော်တို့တို့အတို့အတို့င်းရဲ့ယုံယွယ်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့အတ္တကဘာပြောင်းရောက်လာဆိုအခွင့်အာဏာတကိုယ်တွေပြောင်းရောက်လာတယ်။တအားတော့ကိုပေးတဲ့ကျေဆိုကျွန်တော်တို့ကိုဖျားခင်အခွင့်အာဏာကိုဖျားခင်အင်းနေနေကျွန်တော်တို့ပုံမှန်ယေရှုကအောငြင်တော်သူဖြစ်တဲ့ဆိုကျွန်တော်တို့ကိုတအားဩငြင်စေမယ်လို့ပြောသည့်အတိုင်းပဲကျွန်တော်ရဲ့အတ္တတိုင်းမှာ authority တွေပြောင်းရောက်လာတယ်။အဲ့ဒါကဘာလဲဆိုရင်တိန့်ရဲ့နှုတ်ကနေပြောထုတ်လိုက် တင်နှုတ်ကနေအမိန်ပေးလိုက်။တင်းရဲ့နှုတ်ကနေဝန်ခံလိုက်တဲ့ဆိုရင်ဘုရားသခင်ကအံအော်ဖွေရ။ကောင်းကြီးမင်္ဂလာတင်းရဲ့အသက်တာမှာယူဆောင်လာမှာဖြစ်တယ်။ဒါကိုကျွန်တော်ကနားလေဖို့လို့အိမဲပြောထုတ်ဘူးလို့အရင်နိလန်တိုင်းမဟုတ်ဘူး။အခုနိလန်ပါလေ။ဘရိညာတိတ်ကပါလေ။ကြောက်ကိုကျွန်တော်ပြောထုတ်ရမယ်။ကြောက်ကိုကျွန်တော်ပြောထုတ်ရမယ်။ရိုက်ရမယ်အချိန်မဟုတ်ဘူး။ပြောထုတ်ရမယ့်အခါတော့ရောက်လာပြီ။တင်းနှုတ်မှာတကိုးရှိ ဖျားခင်အခွင့်အာဏာပြန်ပေးတာပြီတိ့ကိုဖျားခင်အနှင်းထားတယ်ဒါကြောင့်တိ့နှုတ်ကနေဝင်ခံခြင်းပြောထုတ်ခြင်းကနေကောင်းခြင်းမင်္ဂလာတွေဆီးဆင်းလာနိုင်တယ်ဟာလေလုယားဒါကြောင့်ကိုရဲ့မိသားစုဝင်တွေမှာကိုရဲ့သားသမီးတွေတွေတယ်။အနောက်လက္ခဏာအရင်ပြောတဲ့လူတွေရှိတယ်ဒါမှမဟုတ်အမြဲနဲ့ကြီးသွားတဲ့လူရှိရင်သူ့ပြင်ပေးလိုက်ပါအဲ့လိုမပြောနဲ့ဖျားကောင်းမျက်တာကိုပြောဖျားအပ်တတ်နိုင်တာကိုပြောဒါဆိုရင်ဘာဖြစ် lambda အတတတာတွေမှာလူမြောက် တတတိုင်းမှာဝမ်းမြောက်ခြင်းနဲ့စည်းစ ెల အောင်အတတတိုင်းမှာဖျားရခြင်းအောပိုရတော့အမှုတွေရောက်လာမယ်။ဟာလေလုယ။တူကပဲကျွန်တော်နှုတ်ဘဝတော့တစ်ချက်ဆက်ဖတ်ရအောင်။ if အကန်ကြီးလေး if အကန်ကြီးလေးငွေ29မှာညညူးသောဇကားတခုံးကိုမြတ်တင်းတို့နှုတ်ထဲကမှထွက်စီနေ။ဂျားနာတို့သူရဲ့အချိုးကိုပြည့်စွစေခြင်းကတိဆောက်เสียဖို့ကောင်းသောဇကားကိုတော့သုံးဆောင်ကြလော့။ ရှင်ဘောလူကဘလုံအောင်ပြောလို့ဆိုရင်ညှဉ်းညူတဲ့အခါတွေတခိုးကုန်မြတ်တင်းရက်နှုတ်ကနေမထွက်စီနေနှုတ်ကနေမထွက်စီနေညှဉ်းညူတဲ့အရာတွေတင်းရက်နှုတ်ကနေအခွင့်မပေးပါနဲ့အခွင့်မပေးပါနဲ့တခါကြာရင်ကျွန်တော်ကစိတ်ဆိုးတဲ့အခါမှာတယောက်နဲ့တယောက်အခန့်မတင်တဲ့အခါမှာပြောလိုက်မိတယ်ကိုနှုတ်ကနေညှဉ်းညူတော့စကားနော်ညှဉ်းညူတော့စကားဆိုဘယ်လိုလဲဆိုအာလုံးတိမာပါကျွန်တော်ဒီမှာတော့မပြောတော့ပါ ညင်ညူးတဲ့ဇကာကိုကျွန်တော်တည်ပါအဲ့ညင်ညူးတဲ့ဇကာကိုတည်မပြောနေတင့်နှုတ်ထဲကနေမထွက်စီနေအခုကျွန်တော်ရှီးတဲ့ online မှာတစ်ခါကြမ်းဆဲတာတွေရှိတယ်ယုံကြည်သူတွေဆဲတဲ့အရာတွေရှိတယ်တင့်ရဲ့နှုတ်ထဲကနေညင်ညူးတဲ့ဇကာတခုံးမှာမထွက်စီနေဖရာကင်ကဘာကြောင့်လဲဖရာကျွန်တော်ရင်နှုတ်ကပြောထုတ်တဲ့အရာတွေနှုတ်ကနေပြောနေတဲ့အရာအားလုံးသူကသိနေတယ်ထော်ရဖရာပိုင် ထရပ်ပြပိုက်ဒါကြောင့်သင်ပြောတာတွေကိုသင်ယူဆက်ကုန်လို့ညှဉ်းညူတာကိုပြောနေတဲ့သူဆိုလေအခုချိန်ကစာပြီးရက်တတ်မှာအဲ့ဒါကအမင်္ဂလာဖြစ်စေမိမိရဲ့အိမ်ထောင်မှာမိမိရဲ့မိသားစုဝင်မှာမိမိရဲ့အလုပ်ထဲမှာသင်ဟာအမြဲတမ်းညှဉ်းညူတဲ့သံဃာကိုပြောထုတ်နေတဲ့ဆိုရင်အမင်္ဂလာပဲဖြစ်နေမှာကောင်းချီးမင်္ဂလာအပြည့်အဝမစည်းစိမ်ဘူးဝิญဉ်တော်လည်းအဲ့ဒီအရာမှမပြောဘူးဒါကြောင့်တတိထားဖို့လို့ကျွန်တော်ကပြောထုတ်တဲ့အခါမှာနှုတ်ကနေပြောတဲ့စကားလုံးတစ်ခုချင်းစီတိုင်းမှာ ရှင်ရဉ္ဇူနောအချင်တော့အဲထဲမှာစဉ္ရံနေနဲ့လေရှိတယ်။ဝဉ္ညနောခေါ်ပိတဲ့အခါမှာကျွန်တော်မှတုံလောင်းထားတဲ့ဝဉ္ညနောရဲ့အချိန်ဟုန်လေးရှိတယ်။အဲဒီအရာကဘာဖြစ်လဲကျွန်တော်ညင်ညူတဲ့အရာတွေကိုပြောထုတ်တယ်။အားနဲ့ချက်တဲ့ချိန်လုံးပြောတယ်။ဝန်းနဲ့ချင်းနဲ့ညီးသွွားချင်းနဲ့ချိန်လုံးပြောနေဆိုရင်တင်းရဲ့အထဲမှာဝဉ္ညနောပျော့မယ်လို့ထင်လား။ No မပျော့ဘူး။ဒါကြောင့်ညင်ညူကြောစကားမကောင်းတော့တဲ့တဲ့အားနဲ့ချက်စိတ်တကြစရာအကြောင်းဒီတင်းရဲ့နှုတ်က ตรวจเหมือนกันมานี่ด oh er e e an. no, ีนี่อ่ะใส่ปุกโกตะดิเนี่ยนี่มาเนใส่ซูเสียจုံลาบิคักๆนี่จုံลาบิโดยไปนกนี่ก็รอโล้งว่าไอ้ดาวเราจะไม่เปลาะทุไอ้ดาวไม่เปลาะทุพยายามให้มาเราสุตองมั้ยพยายามให้มาดุทองมั้ยโดยไปนกนี่ก็รอพยาก้าวเม็ดชิงก็ไปเราเปลาะจาอเมนพยาก้าวเม็ดชิงก็เราวินขันจาเราเนาะดีจ้ําบายตะบายอะพี่เราอสงัดขึ้นね ကျွန်တော်ဗောင်းဖတ်ချင်းလဲဆိုရင်အာဓမ္မရအောင်ဆိုရင်ပထမဆုံးအခန်းကြီး၁အငယ်၁7ကိုကျွန်တော်ဖတ်ပြခြင်း ਨੇ ။အိုးကောင်းကင်ဘိုးချေအရှင်ထောက်ရပြာကိုရောဤဂျုံမကိုမီလျော့ဒေါ်မမှုပဲ။ကိုရောဂျုံမဤဆင်းရဲခြင်းကိုကြိရှုအောက်မေ့တပြည့်တားယောက်ျားကိုပေးသနာတော်မူလေ။သူဤသဘင်ရိတ်ခြင်းကိုအလင်းမပြူ။တက်တက်လုံးထောက်ရပြာဤဂျုံဖြစ်စေခြင်းကဂျုံမအပပါမီဦးတစ္ဆာဂတိပြုလေ။ဟာနာအကြောင်းဖြစ်တယ်။ဟာနာက အီလကနာရဲ့ဇနီးဖြစ်တယ်။အီလကနာမှာဇနီးနှယောက်ရှိတယ်။ပေနီနာနဲ့ဟာနာဆိုတဲ့နှယောက်ရှိတယ်။ပေနီနာမှာကျတော့တားသမီးရှိတယ်။ဒါပေမဲ့ဟာနာကိုကျတော့အီလအီလကနာပိုချစ်တယ်။ဒါပေမဲ့ပိုချစ်ပေမဲ့ level ကလေးမရတဲ့အခါမှာသူ့အထက်မှာညိုးငယ်တဲ့စိတ်ကအများကြီးရှိနေတယ်တဲ့။ အမြဲတမ်းညိုးငယ်တဲ့စိတ်ကရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့တဲ့သူကဖះရဲ့အိမ်တော်ကိုအမြဲတမ်းနစ်စင်တိုင်းသွားပြီးတော့ဖះရှိမှသူအမြဲတမ်းငိုကျွေးတယ်ကျွန်တော်ပြောမယ်ဟာနာစီမာလေးဝမ်းနေချင်းလည်းရှိညိုးငယ်ရှာအကြောင်းလည်းရှိပြီးတော့အငယ်ခွန်မဆိုရင်သော်ရဖះအိမ်တော်ကိုသွားတော့အခါတည်းရန်သူနောက်ဆက်တဲ့ဖြစ်တဲ့ဟာနာဒီအစာမစားနိုင်ငိုလက်နေတတ်ကြီးတဲ့ရန်သူဆိုတော့မာနကလည်းသူ့နောက်ဆက် ตุบัวมาอส่งผิดนี่ดาညိုးငယ်เสียရီရောစိတ်တကြเสียရီရောရန်သူရဲ့နောက်샙ချင်းတော့ตุบัวแท้မှဟာနะบัวแท้မှအကုန်ผิดနေတာသူခင်ဘိုးကတော့သူကအရမ်းချစ်နေပေမဲ့ဟာနะကိုရန်သူကလည်းနောက်샙တယ်ရန်သူကလည်းအစာမစားနိုင်တဲ့ဒီငိုအောင်မြဲတဲ့လုံးတယ်ဒါပေမဲ့အရန်ကောင်းတဲ့ချက်ကပါဆိုဟာနะကအိမ်တော်ကိုရောက်တဲ့အခါမှာဘယ်တော့မှသူ့ဝန်းနေချင်း တုံငူကြွေးချင်းတွေကိုမပြောထုတ်ဘူး။သားတော်ဖျားရှိတော်။သူ့ရဲ့ဝန်းနေချင်း၊သူခံစားချက်တွေ၊သူအထင်းမှဖြစ်နေတဲ့အရာတွေကိုသူမပြောထုတ်ဘူးနဲ့။ဘာလို့ပြောထုတ်နေလဲ။ဖျားအိမ်တော်မှာရှိတဲ့လူအချက်၊ဖျားစီမှာသူဖြစ်ချင်တဲ့အရာအနာကတ်မှာဣဒရာတိုင်းပြည်မှာဖြစ်စေချင်တဲ့အရာကိုသူပြောထုတ်တယ်။ဖျားအိမ်တော်မှာအမို့တော်ဆောင်းမို့လူလိုတဲ့။တားရောက်ချောင်းကိုတော်ပြေးပါ။အဲ့ဒီတားရောက်ချောင်းကိုသပင်းငက်ချင်မပြုတ်ဘူးတဲ့။အလင်းမပြုတ်ပဲနဲ့တဲ့။ တက်တဲ့လုံးထောက်ရဘုရားအိမ်တော်မှာသူသားမယ်ဟောမနောသူအထဲမှာညိုးငယ်မှုတွေဖြစ်နေတာလေသူအထဲမှာဝမ်းနေမှုတွေဖြစ်နေတာလေရံသူကနှောက်ရနေတာလေဒါပေမဲ့ဘုရားအိမ်တော်အတွက်သူစဉ်းစားမိနေသေးတယ်ကောင်းတဲ့အရာကိုပဲသူတွေးတယ်ကောင်းတဲ့အရာပဲသူပြောထုတ်တယ်အေလီယာယေဘရဟိအေလီယာဘလို့ထင်ဟာဆူတောင်းတာလေဘာဆက်ကတူတူတူနေမယ်ရောအရင်မူးနေလားမသိဘူးစပြည့်နေမူးနေလားမသိဘူးအပြစ်တင်တယ် ဟာနာပြန်ပြောတဲ့အရာလေအယံကောင်းတယ်။သူဖျားရှိမှညှိုးငယ်တဲ့စိတ်နဲ့သူဆူတောင်းနေတာပါ။သူပြောထုတ်နေတာပါဆိုပြီးတော့သူပြောတာဖြစ်တယ်။ဒါကြောင့်အတ္တတဲထဲမှာညှိုးငယ်စရာအကြောင်းဘလောက်ပဲရှိရှိစိတ်တက်ကြစရာအကြောင်းဘလောက်ပဲရှိရှိရန်သူရဲ့နောက်ဆက်ခြင်းတွေဘလောက်ပဲရှိနေပါစေ။ဟာနာကဲတော့အိမ်တော်မှာဖျားရှိတော့မှာဖျားမျက်မောက်တော့မှာတော့ကျွန်တော်ကကောင်းတော့အရာကိုပြောထုတ်တော့သူဖြစ်ပါစေ။ကောင်းတော့အရာကိုဝန်ခံတော့သူဖြစ်ပါစေ။ဟာနာရဲ့အတ္တအရေမှာ မမရဲညိုးငယ်ဆရာတွေကတော့သူ့မှာအများကြီးပဲခင်မွတ်ချစ်တာတခုပဲသူ့ဘဝမှာရရှိတယ်အစာမစားနိုင်တိအောင်ရန်တူကနှောက်ရတယ်ဒါပေမဲ့ရန်တူတွေဘယ်လောက်ပဲနှောက်ရဘနေပါစေသူ့ရဲ့အแทးမှာသူပြောထုတ်တာတော့ပါတယ်အင်တော်မှာတားယောက်ျာသူ့ဖယားအတွက်သူပြေးမယ်စပယ်အလင်းညက်ချင်းမမပြုတ်ပဲ ਨੇ အဲ့ဒီတားယောက်ျာဖယားအတွက်သူစက်ကတ်မေသူပြောထုတ်တာကောင်းတဲ့အရာပဲသူပြောတယ်သူစိတ်သက်ကြရတဲ့အကြောင်းကိုအင်တော်မှာသူလာမပြောဘူး ဟုတ်တယ်ကျွန်တော်ညုတ်ရဲ့တကူကိုကျွန်တော်တည်ပို့လို့တယ်ဘလောက်ပဲအထဲမှလေခံစားချက်ဒီဘလောက်ပဲညာနေပါစေညုတ်ကနေတော့ကျွန်တော်ကဖျားရှိတော့မှယုံကြည်ခြင်းနဲ့ကောင်းသောရာတွေကိုပဲကျွန်တော်ပြောကြဆို့ဟာလေလူးယာကောင်းသောရာကိုတင်ပြောရတဲ့ဆိုရင်တင့်အတတ်တာတွေမှာအော့အော်ဖွေနမိတ်လက္ခဏာတွေနဲ့ဖျားခြင်းကောင်းချီးပေးလာလိမ့်မယ်ဒီညုတ်ကဘော်တော့ကျွန်တော်ဝင်းရပါလိမ့်အားလုံးဘော်မှာဖျားရှင်သူကောင်းချီးပေးပါစေအာမင်